စနေပြီးတော့ပြန်ပြီးပြမယ်နော်D7 မှာအားလုံးက D7 နေတယ်။အေးရောနောက်ဆက်မှာကသူက D7 သဘောကသူက triplet ပေါ့နော်၃ချက်1 2 3 4 1 2တစ်ခါပြန်ပြီးပြမယ်သွား D7 သွား5ကျူးရယ်3ကျူးရယ်2ကျူးတကူနောက်တစ်ခုကဒါ D ပဲငါ3နဲ့ကြငါ3နဲ့ပဲဒါမဲ့လက်ကွက်ကရှိမှာပဲနောက်တစ်ခုက4ကျူး2ကျူးအဲဆိုဘလူးတိုင်မင်းကဘလူးယူရလဲဆိုတော့3 4ပြတ်သွားတယ်အစနဲ့ပြန်တီးပြမယ်နော်အဲ့နေရာတီးကိုပြန်နေမယ်ရာဘီအီမိုင်နာအီမိုင်နာ5ကျူးရဲ့1ကျူးရဲ့ယူတွဲတီးမယ်1ကျူးက open 5ကျူးက9ကွက်မှာပြီးတော့2ကျူးကလည်း9ကွက်မှာနေမယ်ဒိုဒီဒိုအဲ့ဟိုအဲ့လိုတီးလို့မရဘူးအဲ့ဆိုရင်သူက open string မှာပါတဲ့အတွက်ကြောင့်လို့အတန်းမတူတကျိုးရဲ့၅ကျိုးရဲ့တွဲတီးမယ်ပြီးတော့2ကျိုးပြီးတော့ဆက်မယ်အဲ့ဒါပြီးတော့ E minor ပြီးတော့ G6 ပါနော် G6 7 တန်လည်းပါတယ်6တန်လည်းပါတယ်ဘလူးနဲ့ရလဲဆိုတော့ဒါဆိုရင် G ဒါ G7 ဖြစ်တယ်အဲ့ဒါတော့နှစ်ကျူး open သွားပြီးတော့တစ်ကျူးတော့ပါအဲ့ဆိုတော့၅ကျူးစလုံးကအလုံး open standing ဖြစ်ရမယ်သုံးနာဒီလိုသုံးတယ်သူ့ရဲ့ melody အဲ့လိုလူးကျင်တာတီတူလာခဏနှွဲ့နှွဲ့လေးပေါ့နော်တန်နေလေးအဲ့လိုမျိုးပြီးတော့ဒီ position မှာပဲပြန်ဆက်မယ်ပြီးတော့၄ကျူးရဲ့2ကျူးအပန်းပြီးတော့3ကျူး1ကျူးကအပန်းပြန်သွားတယ်ပြီးတော့နှစ်ကျူးဒီမှာနေမယ်အသုံးတဲ့ပုံစံကသူကဒီ position မပြတ်ဖိနေသွားမယ်လေးနှစ်ကျူးဥပန်းသုံးကျူးနေမယ်တစ်ဆင့်မှာတကျူဥပန်းပြီးတော့နှစ်ကျူး30ခွက်မှာ
ডালিটা একটু উঠে লামে না, টিয়ারি ঠে তো বউ তো ওয়া ফা কব না ফা কর সি ও ছে নিল না তো বউ পলাম দিন না দেখা নেলি বেন বিয়মে E C ဒီကောင်းလက် C major 7အဲ့ဒါကိုလူကျင်တော့မာမီဒူလာပြန်သားမယ်နော်ပြီးတော့ C minor C minor ตั่วตั่วตั่ว C minor 9ทําไม minor 9มาดีตะลงปูป่ะมั้ยเนี่ยแม่กูอ่ะดีอ่ะ6จุอ่ะดีอ่ะนี่ละมาเนี่ยตั่วมั้ย3เนี่ย4อ่ะดี8กว่ามาထွက်ရမယ့်အသံငါးကျိုးမထွက်ကြဘူးငါးကျိုးကဒီလက်မနဲ့လက်ကလင်နဲ့မြှုပ်လို့မယ်ထွက်ရမယ့်အသံ6ရယ်4ရယ်3ရယ်2ရယ်ဒါပဲတစ်ကျိုးလည်းမထွက်ရအောင်ပြီးတော့တစ်ကျိုးဥပန်းไลนิจูจิมีจา7หมดนะตัวว่าเดี๋ยวอีไมน่ะเปลี่ยนตัวได้ตัวว่าดูตัดต้มแม่ไทมิ่งเนี่ยเปลี่ยนตะคอกเลยดีเนี่ยนี้โหไทมิ่งนี้ตะคอกเปลี่ยนปุ๊บได้มั้ยตัวบ่ล่ะ1 2 3 4 4 up มาติจูตัวมา3 4ดี2จูสไลด์ซวยได้หาเนี่ยดี6จูเนี่ยอดุตัวอดุตัวมาเนาะตัว first beat ဖြစ်တာပြီးတော့ E minor 5จูရဲ့ติจูရဲ့ဒါဆိုတော်တော်လေးတော့နှီးဆက်လာပြီပြီးပြီးတော့မှာပေါ့နော်စာနေတခက်အဲ့နေရာထိပြန်ပြီးပြပါမယ်နော်ဒါလည်းဥပစရိနေပါတယ်ဤမိုင်နာပဲပြီး၄ကျိုးရယ်ပြီးရ၂ကျိုးရယ်၂ကျိုးဥပန်း၄ကျိုးကနှိပ်မယ်ကုကွက်မှာပြီးရ၃ကျိုးကုကွက်မှာပြီးတော့၁ကျိုးဥပန်း၄၂3 1ပြီးတော့ဆိုကော့ဒီကော့ဒါတော့ယူယူပဲနှိပ်ထားမယ်2 5ကျွေ2ရယ်2 3 2 3ပြီးတော့လာတီဘေးစလာတီမယ်လိုဒီအောက်ကစထရန်ကဒူတဲ့
ရမှာက၅ကျူးရဲ့၂ကျူးရဲ့၁ကျူးရဲ့ထားပဲကျန်တဲ့ဟာတွေကသူအလိုလိုမြူလုပ်ထားမယ်အစနေဒါဆိုရင် intro ကလုံးဝ complete ပြီးသွားပြီနော်ဒါမဲ့ကျွန်တော်အားလုံးကနည်းနည်းလေးရှည်တဲ့အခါကျတော့စွေစွာလေးဖြစ်နိုင်တယ်ပေါ့နော်ကျွန်တော်တစ်ချက်လေးပြန်တိပြပါမယ်အနည်းနဲ့3 4original တမူကအမြန်တွက်နဲ့150ပေါ့နော်ဒါမဲ့ကျွန်တော်100နဲ့တီးပြမယ်တမူ100နဲ့ဆိုရင်နည်းနည်းကျွန်တော်တီးတဲ့လက်ွက်လေးတွေလိုက်ဖမ်းလို့ရမယ်ထင်ပါတယ်1 2 3 4intro တမူရှော့ပြီးတခြားတာကျွန်တော်ပုံမှန်တမူနဲ့ကျွန်တော်နောက်ဆုံးတည်ပြပါမယ်150 150တော့အမြန်ဒရက်ကိုပြောတာနော် 1 2 3 4ဒီထက်မြန်အောင်ဒီလဲရတော့ရတာပေါ့နော်။တချင်းကဒီ150တန်ပုံနဲ့ပဲသွားထားတဲ့အတွက်ကြောင့်လို့ဟိုကျွန်တော်အနေနဲ့ကတော့ဒီဒါမျိုးဒီကနှင်းရင်ကျွန်တော်တို့အနေနဲ့ကနည်းနည်းခက်တယ်ပေါ့နော်။မြန်ရင်နည်းနည်းတီးရတာပူလွယ်တယ်။ဘာဖြစ်လို့လဲဆိုတော့နှင်းတဲ့အခါကျတော့သူ့တိုင်မြင်ကကိုယ့်ကိုချုပ်ထားသလိုဖြစ်တယ်ပေါ့နော်။တချင်းနဲ့မဆိုင်မနဲ့ကိုဘကူတယောက်တည်းလိုက်ဒီရဲဆိုရင်လည်းအဲ့လိုမတီးလို့ရတယ်ကျေးဇူးတင်ပါတယ်ကိုဝဝရဲ့ထာဝရအဆုံးထိဆိုတဲ့တချင်းလေးပေါ့နော်အဲ့တချင်းရဲ့ intro အပိုင်းလေးနဲ့ကျွန်တော်ဒီကဂီတဝါသနာရှင်ပြည့်သက်တွေကိုကျွန်တော်ဝေမျှခြင်းဖြစ်ပါတယ်ဘာတချင်းကနည်းနည်းလေးရှည် intro ကနည်းနည်းလေးရှည်သွားတဲ့အခါကျတော့ကျွန်တော် solo ဘိုင်းကိုကျွန်တော်နောက်တစ်ဘိုင်းမှာကျွန်တော်ပြန်ပြီးတော့ကျွန်တော်ပြပါမယ်အဲ့ဒါကြောင့်မလို့ဒီနေ့တော့ဒီလောက်နဲ့ပဲအားလုံးကျေးနေလိုက်မယ်လို့ယုံကြည်ပါတယ်အားလုံးပဲ bye bye